ဩန္ဒံဓမ္မံသတံကံသဝပတ္တနေနစေတ္တာဝန္ဒိတဝါဝန္ဒနာမနာပုသသတ္တကာရဗာစဏံဟုတော ཅ ံကံပါဠိလောင်ရှိတိနေအညီစေခိုချင်းဒီယမူသောချင်းဒီယကောင်းဆောင်ယူသည်ပြချင်းဒီယဖြစ်တော်မူသောရံများဆောင်းယရဏတရားများဆောင်းယရဏတင်္ဂများဆောင်းယရဏသောကုံတော့ ဧရဏံမြေဒௌမာရောန္တရာယုจุလဆုံမှု၍ရှိခိုးပူသောဖွညောမိုင်းသောကရောက်လိုက်ကြရသောပူသဝန္တဘနာမကုတုကံစေတနာတရဏကုံသုံးပါနှင့်တကားငါဘန္တော်တိလန်ကုဆောက်တိလက်တန်တော်တိလန်ကုတုကံစေတနာဟောကြလက်တန်တော်တရားရောကိုမတန်ချရသောဓမ္မတုံတော်ကုတုကံစေတနာနေဆိုင်ရဆက်တရားရောကိုချင်းချံကျိုးသော ဘဝမြာအာထုတ်ကြံသောဘာဝနာမယံကုထုကံစေရနာဤစေရနာပေါ ंस ုမျက်ကောင်းမှု ruire ကြောင့်ယာနာပြိတ္တာပေါ ंस င်တရောကောင်းတို့သည်ဤနေဤရဤချင်းကာမံဆံ၍နိဗ္ဗာန်ရောက်တည်ဘဝတိုင်အောင်ဘေခံတေယံခတ်တေအန္တေခတ်တေဂျောင်းချံခတ်တေဓမ္မခံခတ်တေကရောင္ချင်းပြိလျံ မေမီရတဏ္ဍာမဖြစ်ပြီးသောအကုသတရားများကိုပဲခြင်းငါโจသံအာထုတ်ချမ်းရခြင်းမပြစ်ပေါ်သေးသောအကုသတရားများကိုမပြစ်အောင်โจသံအာထုတ်ချမ်းရခြင်းအပြစ်ပေါ်သေးသောရာနာသီလဗောင်းတော်ကုသကောင်းမှုများကိုပြစ်အောင်โจသံအာထုတ်ချမ်းရခြင်းတပြစ်ပေါ်သေးသောရာနာသီလဗောင်းတော်ကုသကောင်းမှုများကိုလည်းအဖန်ဖန်ဝေါမျိုးစုံအာထုတ်ချမ်းရခြင်းတွင်ဟူသောဓမ္မပရံလုံလတရားလေးပါးနှင့်ပြေစုံပြည့်လျင် လေယအပတ်တုံးတွင်တော့က၅ရာယန္တုမကမုပဲချမ်းသာအောင်တို့တွင်ချမ်းသာတုံးပြည့်တော်မြတ်က္ကရိုးတွင်မြတ်ဆုံးပြည့်တော်မဘူနိဗ္ဗာန်ကိုလွယ်ကူသောအကျင့်လိမ့်မြန်သောတိညာဉ်တို့ပြန်ရှားလွယ်ရှားလွယ်မြတ်မောပြုလွယ်နိုင်ကြသည်ဖြစ်စေဆရာတို့ခင်ဗျာဘေးရဲစုံနဲ့တလုံးဝပြေးပါပါလို့ ਈ ခင်ဗျာဒါဆိုမယ်မယံပန်းနေမယံပန်းနေတန်တာရတန်တာရ ဝတ္တဒုက္ခတောဝတ္တဒုက္ခတောမောစနသာယမောစနသာယဣ திர ဏေနတဟဣ திர ဏေနတဟဉ္စသီလံဉ္စသီလံသမာရိယာမသမာတိယာမအရှင်မြတ်ဖေယအရှင်မြတ်ဖေယတပိတော်မြာတိတပိတော်မြာတိဩနာတေယဩနာတေယ ဒုက္ခပေရုမဒုက္ခပေရုမကင်ဝေယာမံကင်ဝေယာမံညေနိဗ္ဗန်ကိုည right <high> ေနိဗ္ဗန်ကိုဟိတန်တောင်းတဟိတန်တောင်းတရောက်လို့လာ၍ရောက်လို့လာ၍ခယတရားခယတရားတန်ခါအဖျင်းတန်ခါအဖျင်း ရဏကုံရဏကုံ၃ပါးနဲ့တကွာ၃ပါးနဲ့တကွာအင်္ဂါ၅ပါးနဲ့အင်္ဂါ၅ပါးနဲ့ပြေဆုံးသောပြေဆုံးသောသီလာတော်မြတ်ကိုသီလာတော်မြတ်ကိုစင်တုံခံယူစင်တုံခံယူသောတ္တိပါ၏ သုဒ္ဓိ바이အရှင်မြတ်ဖေယံအရှင်မြတ်ဖေယံသီတရဏေတထပိသတိလံဓမ္မံသရုကံကတောဝအပမဒေနသမ္မာဒေတံအမဘဏိဘာအရှင်မြတ်77လောက်2029နေ့တောင်ချိုင်းမြောင်းအွန်လိုင်းတရားစခန်း၌ တရားအလောပွားမြားအာထဝရနေချံဂုံတော်ယောဂီဒုရစင်ပေါင်းတို့အားအဘိဘီဆိုင်ရာဗောဓိအရင်းရိတ်တာဆရာတော်ရှင်ကေလာသဓမ္မဒါနပြုလို့တိတရားတော်ကခាយကံ၃ပါးဟောရိအာရမံခាយကံဝစီကံမနောကံ၃ပါးမှန်၃ကြ ရယိတနာရောကာယကံဝစီကံမနောကံအရာ၄ကောင်းရမယ်ဘဝတစ်ခုမှာကာယကံကိုလုပ်တဲ့လုပ်ငန်းတွေကောင်းวะကိုလုပ်တဲ့လုပ်ငန်းတွေကောင်းမှကောင်းကျိုးတွေကလည်းပဲကိုယ်ဒီလာမှာပဲဖြစ်တယ်အရင်မှကာယကံနေကောင်းရ ပသိကံနေကောင်းရမနောကံနေကောင်းရရှိတုံကခាយကံကောင်းလို့ရှိရင်ဒီဘဝမှာလည်းချက်ချင်းလည်းငင်းအကျိုးပေးတယ်ခាយကံမကောင်းခဲ့ဘူးဆိုလို့ရှိရင်အရင်မှာဒီဘဝမှာလည်းဆူချိုးတွေပေးတယ်နောက်ဘဝလည်းဆူချိုးတွေပေးတယ်ရှိတုံကရန်ကုန်မြို့ခွဲထောင်ငါးဆရန်ကုန်တန်ဂိတံပဲ အိန်ဒီရာနေပေါထုတ်တဲ့အချိန်နဲ့အိန်ဒီရာနေပေါထုတ်တဲ့အချိန်မှာအရင်မှာရေချနေရလူရရလည်းပဲတိတ်ဆင်းမပြေအစိုးရရေပေဒရေပေဒံလိုက်တဲ့အချိန်မှာဇကွက်တကူအိန်ဒီရှေဒူရရေလံခတ်ကြအရင်နာအိန်ရလူဝဩသူအိန်ရှေကိုရေရလူရရလံခတ်ကြတယ် လ ང་ ခတ်ကြလိုက်တဲ့အခါရောက်တော့ရှင်ဘုရတိထင်လို့လူတွေສູນຍານလို့ setopt ပြီးတော့အရင်မှာသောတာဖြစ်တယ်။ယောနီတော်မနတိကာရစိတ်ကောင်းမထနိုင်ဘူးစိတ်ကောင်းမထနိုင်တဲ့ကမ္မအရင်မှာဘုဒ္ဒီယံလည်းထလူတွေສູນຍານလာလိုက်တဲ့ကမ္မအဲ့ဒီအိန္နာချင်းတူက ဘယ်လိုလုပ်မလဲလို့စဉ်းစားလိုက်တဲ့အချိန်မှာလူမလာတဲ့အချိန်ရေပိုက်လိုင်းကိုပိတ်လိုက်တယ်။ပိတ်လိုက်ရင်ပိတ်လိုက်တဲ့အခါမှာဒီတော့ကြံတောင်းလူတွေကဟာရေလဲမလာပါလားဘယ်လိုလုပ်လို့အဆင်မပြေပါလား။အဲဒီမှာဆိတ်ဆင်းရဲ့ကိုဆိုင်ရဲ့ဖြည့်ဒီလိုနဲ့ကြံတောင်းလိုက်တဲ့အခါရောက်တော့ရေဆင်းမပြေတော့ရက်ွက်လူတွေလည်းဆင်းမပြေ။အဲဒီမှာအိမ်ဒီနာချင်းလူကလည်းပဲ အရင်မှာစ Йо ဂံဖြစ်ပြီးလိုက်တဲ့အခါရောက်တော့အရင်မှာစီးသွ ான் လို့မရဖြစ်သွားလိုက်တယ်ဒီလိုနဲ့စီးသွ ான் လို့မရလိုက်တဲ့အခါမှာအရိယယောဂံ ਨੇ ဒေဆုံသွ ான் လိုက်တယ်အဲ့ဒါဘာကြောင့်လဲဆိုတော့ကာယကံမကောင်းငယ်လို့သူများရေးရမှုရာအတွဲ့အရင်မှာပိတ်လိုက်တဲ့အတွဲ့ကြောင့်ကို အာရိမစတော့ထားတဲ့အာရိစီတွေဆင်ရမရတွေဆင်းမရပဲနဲ့ကိုယ်လမ်းကြောင်းပိတ်သွားတာပဲဖြစ်တယ်။အာရိတဲ့ခံရတော့ကာယကံကိုမကောင်းတာကိုပဲခံရတာပဲဖြစ်တယ်။အာရိမတချို့ပုဂ္ဂိုလ်တွေအာရိမကာယကံမကောင်းမှုအာရိမလမ်းနေပိတ်တံကြီးတွေပိတ်တံဖြစ်တဲ့ခံရအောင်တော့တချို့ဝန်သွန်းလို့မရပိတ်ခံရလိုက်တယ်ကာယကံမကောင်းလို့ ကမ္မဝိပါကောနမကေနစီပရိပာဟိတုံတဲ့နတက်ကတဲ့ကံရဲ့အကျိုးတရားကိုဘรูမတားစီလို့မရဘူးတဲ့ကိုကသူ мян ကိုပိတ်ခဲလို့ရှိရင်ကိုလည်းပဲအပိတ်ခံရမှာပဲဖြစ်တယ်။အာရိမံရဟန္တာင်္ဂအစလို့ရှိရင်အာရိမံသူ мян လက်လာပါအောင်ပိတ်ရင်ကိုလည်းအပိတ်ခံရမှာပဲဖြစ်တယ်။ လူတွေဆိုလို့ရှိရင်ကိုယ်ကမကောင်းတာလုပ်လို့ရှိရင်ကိုယ်ပဲမကောင်းတာပဲခံရမှာပဲဖြစ်တယ်အဲအရာကြောင့်မို့ဒိဋ္ဌာထာမပါသောတာပေးရပိဿုပံတဲ့ပရမဇောစေဒနာကကောင်းတာပဲလုပ်လို့ဆိုးတာပဲလုပ်လို့တဲ့ကိုယ်လုံးလိုက်တဲ့စေဒနာဟာကိုယ့်ကိုယ်ကိုအကျိုးပေးတာပဲဖြစ်တယ်အာဂိတံပဲကအာရိမအမြုတေတီထောင်တဲ့တကံကအဲ့ဒီတိုင်းလုံးမိလိုက်ပြီးတော့ အာဤလံချောင်းပိတ်လိုက်တဲ့တွဲချောင်းရေပိုက်ကိုပိတ်လိုက်တဲ့တွဲချောင်းသူစီလံချောင်းရောငါဖြစ်ပြီးတော့ပိတ်သွန်းလိုက်တဲ့အဆီးသွမ်းမြန်လိုက်တဲ့တွဲချောင်းသိဆုံးသွန်းလိုက်တဲ့အရာကအယကံမကောင်းလို့အဲ့ဒီတဲ့ကံရအောင်တော့အရင်မှဒိဋ္ဌာထာမပါသောတာပေးရန်ပစ္ဆုတ်ပံတဲ့ပရမဇောစေတနာကကောင်းတာလှုပ်လှုပ်ဆိုးတာလှုပ်လှုပ်စေတနာထက်ထတန်တန်နဲ့လောက်ခဲ့မယ် solution ရဲ့ ဒီဘဝမှာကောင်းတာလုံးရင်ကောင်းကျိုးခံစားရနောက်ဘဝလည်းခံစားရဆိုးတာလုံးရင်ဒီဘဝလည်းဆိုးကျိုးခံရနောက်ဘဝလည်းဆိုးကျိုးတွေခံရတယ်နौရကဝစီကံဝစီကံကိုကြည်လိုက်တဲ့အခါမှာအော်ယနေ့17ရက်အော်17လ10ရက်အားဒီမှာ2029နိနေ အားမမဲပေကြတနိုင်ကံလုံးမဲပေကြသူများတွေဘလိုပဲပြောနေနေသူများတွေဘလိုပဲဆာနေနေအောင်းကိုကပြန်ပြီးတော့မပြောပဲနဲ့တီးခံပြီးတော့နေရမှာပဲဖြစ်တယ်။သူများတွေဆလာနောက်လာပြောင်းလာဖြစ်နိုင်တခါတရံမှယံပြစ်စကားများလာလို့ရှင်ရင်ဤခံရမှာပဲဖြစ်တယ်။ ဧတ னார ေမကြီးထွားအောင်ဝစီကံကိုထိ ंछ ောက်ရမှာပဲဖြစ်တယ်။အားဒီမှာယတနာမဖြစ်အောင်အာကောရဏစီနေကိုရံသူများတွေကတဘက်သားတွေကဒေါ်သာနေပြောလာလို့ရှင်ရင်ကိုကအားဒီမှာအမျက်မထွက်ဘဲနဲ့တီးခံရမှာပဲဖြစ်တယ်။လက်မြတ်တွေစီလိုက်တယ်။အားဒီမှာယုဒမေလောက်တဲ့လောက်ကအားဒီမှာအချိုးမကြဘူး သောဥဒံက ైన အချိုးမချလိုမှုနေရန်ထိုင်နာအချိုးမချလိုမှုယောက်ျားကပြောနေလိုက်တဲ့အံကိုမြို့တမီကကိုအချိုးမချရန်ကိုတီးခံရမှာဖြစ်တယ်။ပြန်လံပြောနေလို့ရှိရင်ဆုံးနိုင်မှာမဟုတ်ဘူးဖြစ်တယ်။အာရိမတူဟာဒေါ်သာနဲ့ပြောလာရင်ကိုကတီးခံရမှာဖြစ်တယ်။မေယုံမလည်းဒီတိုင်းပဲတပ ệt တာတွေကအာရိမန်ဒေါ်သာနဲ့ပြောလာလို့ရှိရင်ကိုကတီးခံရမှာပဲဖြစ်တယ်။ အကောရဏစည်နေကိုရံနဲ့အားဒီမှာအမျက်ထွက်တဲ့သူကိုကိုယ်ကတီးခံခြင်းဖြင့်တားလျင်အောင်နိုင်ရမှာပဲဖြစ်တယ်။အာရိဒေခံအောင်တော့ပြန်လုံနေရင်ပြန်စကားများနေရင်ဒေါသနဲ့ဆုံးနိုင်မှလည်းမဟုတ်ဘူးဆုံးနိုင်မှလည်းမဟုတ်ဘူးဖြစ်တယ်။အာရိဒေခံအောင်တော့အားဒီမှာဝစီကံလေးလည်းပဲဆောင်းထိုင်ရမှာပဲဖြစ်တယ်။ဘုပဲဖြစ်ဖြစ်ဘုံကြီးပဲဖြစ်ဖြစ်ပြောခြင်းအားပြောလို့မဖြစ်ဘူး။ အာရိမာသင်တို့ပြောလိုက်တဲ့ဟာသင်တို့လုံးလိုက်တဲ့ဟာကကံတရားမှာကိုမှတ်စုပါသွန်လိုက်တာအာရိမာ CCTV ကင်မရာဆိုရယနေ့မှပေါ်လာတာအာရိမာကိုလှုပ်တဲ့ကုသုကံအောက်ကုသုကံနေကံမရက်ကော့တွေခាយကံနေဝစီကံနေရက်ကော့တွေကသင်တို့မှမှတ်ထားပြီးသားဖြစ်တယ်ကိုကကောင်းတာလို့ယင်ကောင်းချိုးခံစားရမှာဖြစ်တယ်ဟာအဲ့ဒီတဲ့ခံရတော့ အရင်ကကိုလှုပ်တိုက်တဲ့အရင်ကာယကံနေဝစီကံနေကိုပဲခံရမှာကိုပဲအဲ့ကိုရကံမမှတ်တမ်းမှပားနေလိုက်တာပဲဖြစ်တယ်။အော်ကိုကကောင်းကံနေသာဝစီကံနေပြောခဲ့မယ်ဆိုလို့ရှိရင်ကောင်းကျိုးတွေခံစားရမှာဖြစ်တယ်။နောက်ရကမနောကံနော်မနောကံကလည်းပဲအော် အရင်မှဆင်းဆင်းကျဲကျဲကောင်းလာလေးကိုကြမ်းစီကောင်းလာလေးကိုပြောစုံအရင်မှစိတ်ထ ਿਆ နေကြမ်းစီရမှာပဲဖြစ်တယ်။အေယုံဆောင်တဲ့လူတွေကြမ်းမှာပါသေး၊ချမ်းသာပါသေး၊နိုင်ငံတော်ကြည့်ကြရတဲ့အောင်ရှိတဲ့ပုဂ္ဂိုလ်တွေကြမ်းမှာပါသေး၊ချမ်းသာပါသေး၊ပြည်သူပြည်သားတွေကြမ်းမှာပါသေး၊ချမ်းသာပါသေးပဲ၊ပေးတဲ့လူတွေကြမ်းမှာပါသေး၊ချမ်းသာပါသေး၊တိုင်းနိုင်ငံလုံးလူတွေကြမ်းမှာပါသေး၊ချမ်းသာပါသေး။အနှောကံတွေလည်းပဲဆင်းချဲရမှာပဲဖြစ်တယ်။ အရင်မှာဂာယကံနေဝစီကံနေမနောကံနေကံတုံးပါအစင်ကြရမှာပဲဖြစ်တယ်အရင်မှာကံတုံးပါစင်ကြရမှာဖြစ်တယ်နောရကံကြိလိုက်တဲ့အခါအရင်မှာမှန်တုံးချက်မှန်တုံးချက်ကဘာလဲဆိုလို့ရှိရင်အရင်မှာသေဒနာလဲမှန်ရတယ်အလောက်လဲမှန်ရတယ်အာသေရနာလဲမှန်ရတယ် အာရမအနေထိုင်လဲမှန်ရတယ်အလုတ်လဲမှန်ရတယ်စေရနာလဲမှန်အာရမအလုတ်ကလည်းမှန်အနေထိုင်ကလည်းမှန်စေရနာမှန်ရအနေထိုင်မှန်နာရအလုတ်မှန်နာရမှန်သုံးချက်ရှိတယ်အရိတဲ့ကံရအောင်တော့စေရနာမှန်ကိုယ်ကိုယ်ကိုနေစဉ်မှန်သုံးချက်ကြည့်လိုက်လေ ငါဒီစေတနာမှန်ရဲ့လားနေရန်ထိုင်နာမှန်ရဲ့လားအလုတ်ဒီကံကိုမှန်ရဲ့လားသူမြတ်မှန်ကိုမကြည့်တဲ့ကိုမှန်ကိုကြည့်အာနေစင်စေတနာမှန်ရဲ့လားအာရမဘုန်းကြီးရဟန်းစလို့စဉ္ရန်ဖယားတန်ဆာတို့ဒီငါအတွက်မဖြစ်စေရဘူးဟောဖယားတန်ဆာတို့ဒီငါအတွက်မဖြစ်စေရဘူးဘာသာရေးကိုအကြောင်းပြ အားရမအားရမဘာသာရေးကိုအကြောင်းပြပြီးတော့ကိုယ်အိတ်တဲထဲရတာမဟုတ်ဘူး။အားအားရမဘုန်းကြီးယဟန်ဆိုလို့ရှိရင်စေတနာမှန်ရတယ်။လူလည်းစေတနာမှန်ရတယ်။ဗုဒ္ဓဘာသာတီအားရမငါအွဲ့မဖြစ်စေရဘူး။ငါဒီတန်လျင်ဗုဒ္ဓဘာသာအွဲ့ဖြစ်စေရမယ်။ငါကအားရမဗုဒ္ဓဘာသာအွဲ့ပြန်ပေါင်းဖို့ရအွဲ့ဖြစ်စေရမယ်။ ဖယောင်းတိုင်လေးဟာသူတုဘက်တန်းကိုအလင်းရောင်ရဖို့ရန်အတွဲသူ့ရဲ့ဘဝကိုအကြီးဖြော်ပေးတယ်ဖယောင်းတိုင်လေးဟာသူတုဘက်တန်းအလင်းရောင်ရဖို့ရန်အတွဲအာသူ့ရဲ့ဘဝကိုအကြီးဖြော်ပေးတယ်လို့အောင်းငါလဲပဲလေမြဲစွန်ပြသခင်ရဲ့တာသနာတော်ကြီးပြန့်ပွားဖို့ရန်အတွဲငါရဲ့ဘဝကိုအကြီးဖြော်ပေးရမှာပါလားဖယောင်းသခင်ကတာသနာတော်ငါအောင်ထန်းခဲ့လို့မို့ ကဗန္ဓုကဗန္သာနေကြင့်ကြံနေကြတာပါလား။အောဆေးရပညာရှိသူတော်ကောင်းတွေကြည်လိုက်လေ။မင်းကုံဆရာတော်ဘုရားကြီးဟာမာစီဆရာတော်ဘုရားကြီးဟာသူဒီဗုဒ္ဓဘာသာအားဒီမှာဗုဒ္ဓဘာသာဒီငါအတွက်ဖြစ်လိုက်တယ်။ငါဒီဗုဒ္ဓဘာသာအတွက်ငါဒီဗုဒ္ဓဘာသာအတွက်အားဒီမှာသူတို့ကဗုဒ္ဓဘာသာအတွက်အားဒီမှာလှုပ်ပေးကြလိုက်တယ်။မင်းကုံဆရာတော်ဘုရားကြီးတို့ရန်ကုန်မန္တလေး အာရိမန္တေကတောကြီးဒီဆောင်းပေးခဲ့မာဇီဆရာတော်ဘုရားကြီးဆိုလို့ချင်းမာဇီတရားတွေပြန်ပောင်းအောင်လုပ်ပေးခဲ့။ဩငါသည်သန္ဒနာပြန်ပောင်းဖို့ရံအဲ့ဆိုပြီးတော့အာရိမာတို့ဘဝတွေကိုအယီဖြောပေးခဲ့တာ။အာရိရေကံရအောင်တော့တို့အဲ့တဲ့တို့ထဲ့သွနာမဟုတ်ဘူး။ဘုန်းကြီးတို့ဟာလည်းတရားပြန်ပောင်းအောင်လုပ်နိုင်ကြတာ။ဘုန်းကြီးတို့တရားပြန်ပောင်းလိုက်အတရားပြပေးလိုက်တဲ့တွေ့တော့ဩဥကိလန္တာအာရိမာ ဤမောင်းတော်မြေစင်တော်ဟာဆံတော်ပြံကြီးရတောင်းပေးလိုက်တဲ့အတွက်ကြောင့်အားဒီမှာယံကိအငြိမ့်ရိတ်တာအာရိမတယံပြန်ခဲ့အောင်မင်္ဂလာမြေစင်လည်းပဲပြန်ခဲ့ကုရှိနေလိုက်တဲ့ဥဇဝနာလည်းပဲထောက်ကြန်လည်းဘုံကြီးတဘဲပဲဖြစ်တယ်အေကူရိတ်တာတဝဲဥကိမှာလည်းပဲဘုံကြီးတဘဲပဲဖြစ်တယ်အာမြင့်ကြီးနာလည်းဘုံကြီးတဘဲပဲဖြစ်တယ်မန္တေယအိတ်တာတို့ကလည်းပဲအာရိမကူရိတ်တာတိတ်ကန်လည်းဘုံကြီးတဘဲပဲဖြစ်တယ် အရိဒေခံရတော့ငါဒီတန်တနာတော့ပြန့်ပွားဖို့ရန်အတွဲအရိမှာဒီကို့ဘဝကိုဘုန်းကြီးကကို့ရဲ့ဘဝကိုအရှိဖြော်ပေးလိုက်တာပဲဖြစ်တယ်။အရိဒေခံရတော့ယနေ့ခေလိုပြောတော့နိုင်ငံရေးလိုပြောတော့စင်ကာပူလေကွမ်ယူဟာစင်ကာပူနိုင်ငံကြီးချမ်းသာအောင်အတွက်သူ့ရဲ့ဘဝကိုအရှိဖြော်ပေးတဲ့လို့အာဘုန်းကြီးတို့မာဇီဆရာတော်ဘုရားကြီးတို့အာရမိန်ကွန်တိပိဋကဆရာတော်ဘုရားကြီးတို့ဒီတကူဆရာတော်ဘုရားကြီးတို့ဟာ အဲ့ဒီမှာဗ <hmen>. ုဒ <un puerta> ္ဓဘာသာတီအဲ့ဒီမှာငါဒီဗုဒ္ဓဘာသာအဲ့အတွက်ငါကြောင့်ဗုဒ္ဓဘာသာပြန်ပေါင်းဖို့ရန်အဲ့အတွက်လှုပ်ပေးမယ်ဆိုပြီးတော့တက်ကတူများစွာ၊ရိပ်တာပေါင်းများစွာလှုပ်ပေးတဲ့တိရကူဆရာတော်ဗျာကြီး၊အင်ကုံတိပိရိကဆရာတော်ဗျာကြီးကတက်ကတူများစွာလှုပ်ပေးတဲ့မာဇီဆရာတော်ဗျာကြီးတို့ဘုံကြီးတို့ကရိပ်တာများစွာလှုပ်ပေးလိုက်တယ်။အဲ့ဒါစေရနမှန်တယ်စေရနမှန်တယ်နံပါတ်၁အချက်စေရနမှန်ရမယ် နေ <c oughs> ာင်တကအလုံးမှန်ရမယ်အနေထိုင်လဲမှန်ရမယ်တဲ့နံပါတ်2အချက်အနေအထိုင်မှန်ရမယ်ဘောကယင်မတချို့လူတွေကပြောကြတယ်အာရိမံတချို့လူတွေကပြောကြတယ်အနေထိုင်မှန်ရတယ်တချို့ဆရာတွေကခိုင်းကြတယ်ငါပြောသလိုလုပ်ငါလောက်သလိုမလုပ်နဲ့တဲ့အာရိမံငါပြောသလိုလုပ်တဲ့ငါလောက်သလိုမလုပ်နဲ့တဲ့ အရင်မှ तू ပြောသလိုတော့လောက်ရမယ်တဲ့ तू ဟာ तू လောက်တယ်လို့တော့မလုံနဲ့အာ तू ဟာ तू အိတ်သေး तू ရမိုးရန်အတွက်ထဲ့နေနိုင်တယ် तू ဟာပွေရှုပ်နေတယ်ဆိုလို့ရှိရင် तू လောက်တယ်လို့တော့မလောက်ပါနဲ့တဲ့ဟေးအဲ့ဒီဆရာသမားအဲ့ဒီလူထံမှာတော့မစည်းကပ်ရမှုဖြစ်တယ်အဲ့ဒီနိုင်ငံတော့ငါပြောသလိုလှုပ်ငါလှုပ်သလိုလှုပ်အင်းစင်ကာပူလင်းကွမ်ယွန်းလိုနိုင်ငံကောင်းဆောင်အာဒီမှာ तू လည်းပြောတယ် तू လည်းကောင်းနေလိုက်တယ် စင်ကာပူနိုင်ငံကြီးချမ်းသာန်သွိုင်းလိုက်တယ်ငါပြောတယ်လို့လို့ငါလို့တယ်လို့လို့အေးအဲ့အရာမှာစံပြကောင်းဆောင်ဖြစ်တယ်အားဒီမှာအနေထိုင်လည်းပဲနံပါတ်1အချက်မှန်ရမှာပဲဖြစ်တယ်အားဒီရေခံရအောင်တော့နံပါတ်2အချက်စေတနာမှန်ရမယ်နံပါတ်2အချက်အနေအထိုင်မှန်ရမယ်ကိုဘွားကိုမှန်ကြည့်တတ်ဖို့ရနောက်တကနံပါတ်3အားဒီမှာအလုတ်မှန်ရတယ်လေ အလုံမှန်ရတဲ့ဆိုတော့လူတွေဆိုလိုချင်းရန်ဈေးရောက်နေလိုက်တဲ့တကားကမရိယအာရိမန်ဈေးဆိုင်သူချိနဲ့သူဖွင့်ရမှာပဲဖြစ်တယ်။သူယုံပေရတဲ့အလုံပေရတဲ့အာရိမန်ဆိုလိုချင်းနာရမှာပဲဖြစ်တယ်။ရှင်နေသူမဲပေးရမှာသို့ပဲရမှာပဲဖြစ်တယ်။ဈေးဝယ်သူလာသည်ဖြစ်စေမန္တုဖြစ်စေ အာရမဖွွင့်ရမဖွွင့်ရမဖြစ်သလိုတောတော်နေလိုက်တဲ့ပုံကောင်းလည်းပဲဘုံမှကိုတော်ကိုသွားမယုံတော်နေလိုက်တဲ့ပုံကောင်းကယုံဖွွင့်ရသွားတော်မစေတော်နေလိုက်တဲ့ပုံကောင်းလည်းပဲစေတော်ရမဖြစ်သလိုကမ္မထန်ဆရာကလည်းပဲဒီတိုင်းပဲအာရမတက္ကရကမတွေကိုလှူသည်ဖြစ်စေမလှူသည်ဖြစ်စေတရားဟောအောင်မပဲဖြစ်တယ်။ဟေးကိုလုံနေတဲ့လုပ်ငန်းကိုလှောက်အောင်မပဲဖြစ်တယ်။ဘုံမှအလုပ်လှောက်အောင်မပဲဖြစ်တယ်။ အေယံကနိုးလန်လို့တကူရေတကံရကိုအလုတ်ကိုကိုလုံးနေလိုက်တဲ့မြဏတန်ကွန်လည်းတန်ဆင်ပြီးမြတန်ဘူရာတွေအမြဝေရာတွေလှုံဆွမ်းပြတော်လို့ဆင်ရန် တရားမဟုတ်မိမတရားထိုင်ရမှာမေတ္တာပူအောင်မှာတရက်၃ချောင်းတရားထိုင်နေဆို၃ချောင်းထိုင်ရမှာ၄ချောင်းထိုင်နေဆို၄ချောင်းထိုင်ရမှာအရင်မှကိုလုံနေじゃんအလုက္ကံလဲမှန်ရမှာပဲဖြစ်တယ်တရားထိုင်တရားဟောနေလိုက်တဲ့အလုက္ကံလဲပဲဒီတိုင်းမဲ့အလုမှန်ရမှာပဲဖြစ်တယ်အဲ့ဒီလိုအလုလဲမှန်မှအရင်မှအစင်ပြေမှဖြစ်တယ်ဩတရားဟောကမ္မထန်ဆေယံက ဒီလူကတော့ငါ့ကိုမလူငါတော့မဟောဘူး။အော်အရာမျိုးအာရီမန်စိတ်မထားရဘူးဖြစ်တယ်။ဒီနေ့စိုင်သေးဝဲလည်းမလာပါဘူး။ငါဈေးတွားနေလို့ဖြစ်ပါဘူး။ပြင်ပန်းတာပဲရှိတယ်ဗျ။အရာမျိုးမထားရဘူးဖြစ်တယ်။အာရီမန်ကိုလုံးနေကြအလောက်ကလည်းပဲမှန်ရမှာပဲဖြစ်တယ်။အာရီရဲ့ခံရတော့ အဲဒီမှာစေရနာလည်းမှန်လိုက်မဲအနေထိုင်လည်းမှန်လိုက်မဲအလုတ်ကန်လည်းမှန်မဲဘဝမှာဒီမှန်ကြီးတုံးချက်ကကိုကိ ए, ုကိုနေ့စဉ်ကြည့်ရမှာပဲဖြစ်တယ်ဟေးကို့ရဲ့ အဲ့ဒီမှာယုတ်ချောမချောမျက်နှာဝှချံနေရှိရှိမာတနခန်းလဲရအောင်မွှေးနှံ့တန်လဲရမှာအဲ့ဒီမှန်ကြီးတဲ့ကြည်ရတာမဟုတ်ဘူးအဲ့ဒီမှာစိတ်ကိုလဲပြင်ယုတ်လဲပြင်ပြင်ဆင်လိုက်ရရှုတိုင်းလားဒုက္ခနိဗ္ဗာန်တိုင်လိုက်မယ်တဲ့ကို့စိတ်ကိုကိုပြင်ရတဲ့လို့ကိုရဲ့ယုတ်ကိုမှန်နဲ့ကြည်ပြီးတော့အဲ့ဒီမှာတနခန်းလဲအမွှေးနှံ့တန်လဲမိကလဲိမ့်တယ်လို့အဲ့ဒီမှာလူတွေဆိုလဲိမ့်တယ်လို့အော်ကိုဘဝရဲ့ မှန်ကြီးတွေစေရနာမှန်သလားအနေတိုင်းမှန်သလားအလုံးမှန်သလားဆို random ကိုလည်းပဲကို့ဘဝမှန်ကြီးကိုလည်းပဲကြည်ရမှာပဲဖြစ်တယ်ကို့ยุคကိုပြင်တယ်လို့ကို့စိတ်ကိုလည်းပဲပြင်ရမှာပဲဖြစ်တယ်အဲ့ဒီလိုပြင်မှတာလည်းရင်ยุคကိုလည်းပြင်စိတ်လည်းပြင်ပြင်စင်တိုင်းယရှုတိုင်းလားတဲ့ဒုက္ခနိဗ္ဗာန်တိုင်လိုက်มั้ยတဲ့အဲ့ဒီလိုပြင်စင်လိုက်လို့ရှင်းရင်တဲ့ နိဗ္ဗာန်တိုင်အောင်ချမ်းသာမယ်တဲ့နိဗ္ဗာန်တိုင်အောင်ချမ်းသာဖို့ရန်အတွဲ့အားဒီမှာအားဒီမှာရုပ်ကိုယ်လေးပြင်စိတ်လေးပြင်ရမှာပဲဖြစ်တယ်။ယနေ့ဟုံးလိုက်တဲ့အံကားတော့ကာယကံဝစီကံမနောကံဤကောင်းမှုအားဒီမှာစိရဏမှန်မှုအလုံးအမရောအနေတိုင်းနဲ့မှန်မှုအလုတ်တည်မှန်မှုညာအတွဲ အပေါ်ပြပြန့်တဲ့ချင်းဖြစ်တယ်တရားကတော့ဒီလောက်ပါပဲဒီတရားရောဂုဏချမ်းရလိုက်တယ်ဓမ္မဒုံတော်ကုသုကံစေတနာဆောင်ထိန်ချမ်းလိုက်တယ်တိရံကုသုကံစေတနာ ကျင့ <noise> ်ကြ <noise> ံကြိုးစားပွားများအားထုတ်ချန်လိုက်တဲ့ဘာဝနာမေယယကုသုကံစိတ္တနာဣစိတ္တနာပေါンスုမျက်ကောင်းမှုတွေကြောင့်မောယမနာယမတိရကုကံခတ်တဲ့လို့မှခြုံငိမ့်နေရဖြစ်တော်မဘုညိဘံကိုလွယ်ကူသောအကျင့်လှမြန်သောတိညာန်တို့ဖြင့်ရှားလွယ်ရှားအွယ်မျက်မှောက်ပြွ့လွယ်နိုင်ချာဘာစေကုန်တည်းဘာဒုဒါဒုဒါဒုပါဘရား